midnight the goyan ka ka ro chano ye da dutiya myaw yau shin phit par de romance ri yai ni ya ni da horror comedy a ni ne da patama thaw yai de yau shin ka bo no yau shin ka ri de ma ma ho ko yai ni cha paung san myo le ma hoh de atwa ho tor tor le ro chano a ni ne ya le ho le law mu ri thap pro ma lou khe ya de pi de ka cha ro le ho ကိုယ့်ကိုယ်လည်းအများကြီးဟိုပြင်ဆင်မှုတွေကြိုးစားမှုတွေထပ်ပြီးတော့လုပ်ခဲ့ရပါတယ်ခင်ဗျာပင်မန်းဆုံးခက်ခဲဆုံးအပိုင်းဆိုရင်ဟိုကားတိုင်းမှာတော့အဲ့ဒီပင်မန်းခက်ခဲတဲ့ဟာတွေကတော့အများကြီးပဲခင်ဗျာဒီကားမှာဆိုလို့ရှင်တော့အဓိကတော့ဒီညဘက်ရှားရတာပေါ့နော်ညဘက်ရှားရတာအဲ့တုန်းကလည်းအေးလှရလည်းဖြတ်တယ်ဆိုတော့ရိုက်နေနေကတော်တော်အေးတယ်ဗျာဒါတော့မှကျွန်တော်ရန်ကုန်မှာရိုက်တ
มาเปลี่ยนไปแล้วสรเอ้ยมาโหไอ้เหี้ยตกไปแล้วมาว่าอ๋อมาว่าတော့ไอ้ยี้มาว่าได้อาการจ้ะတော့เนเน่เล่ไอ้โหမျိုးစိတ်ကสตรีสကตลอดโหราได้ปูများတယ်လို့ထင်တယ်ဗျာไอ้ห่าตลอดเลยโหอ่ะดันคันပြီးတော့มาย้ายရတယ်ဗောเนาะပြီးတော့နောက်တစ်ခုอ่ะจ้ะတော့อตันบ่อตันอ่ะจ้ะတော့กระถิ่นยาดีဖြစ်တဲ့အတွက်ကျွန်တော်တို့อ่ะနေစင်းနေဆိုလို့ရှင်လဲอตันတောက်လျှောက်ပါတယ်ညာ9နာရီလောက်အထိอตันပါတယ်ဟိုကျွန်တော်တို့ဒီရွာဘက်ပုံစံလိုမျိုးဖြစ်တဲ့အတွက်အတန်ကလေဘယ်ဘက်ကလာမှမသိဘူးအတန်တသေးလေးပါပြီဆိုလို့ရှင်ဘယ်ကလာလဲမသိဘူးအတန်အဲ့လိုမျိုးလေလှဲ့ပြီးတော့မှကိုယ့်စီရောက်ရောက်လာအဲ့မှာဟိုလေလေလင်းပါလာသလိုမျိုးပေါ့နော်အတန်အဲ့မှာအဲ့တန်အဲ့ဖြုတ်လို့ကတော်တော်လေးခက်တယ်အတန်အဲ့စောင်းအဖွဲတွေနဲ့တိုင်မင်ကျွန်တော်တို့တစ်ခေါက်ရပြီတော့လည်းပြန်နားထောင်ကျွန်တော်တို့ dialogue တွေကအဆင်ပြေလားအဲ့လိုမျိုးပေါ့နော်ပြန်ပြတော့တေချာလေးလောက်ရတယ်တချို့ dialogue တွေကကျွန်တော်တို့ကဒီ ADR ပေါ့နော်ရိုက်ပြီးတဲ့အချိန်မှာပြန်ပြတော့အတန်တက်တက် record လုပ်လို့ကြပါမယ်တချို့ကကြတော့လေဒီ mood နဲ့သူတို့ရဲ့ဒီအတန် color tone ပေါ်မူတည်ပြီးတော့မှစင်းပေါ်မှာဖမ်းမှာရမယ့်ဟာမျိုးလေးလည်းရှိတယ်အဲ့တော့အဲ့ဟာလေးတွေကိုလည်းအတန်မိုင်းဆိုင်ရာကိုလည်းတော်တော်လေးအားစားခဲ့ရပါတယ်ဗျာအဲ့ဒါတော့ထူးခြားမှုတော့မထင်ဘူးဗျာဒီကတော့ဒီညဘက်ဖြစ်နေတော့လေအတန်ကပြီးတော့ကထိန်ရာစီဆိုတော့โอ้กูมโนรดีแต่ตะชิ้นสันเนี่ยโหกูแลจ้าวู้นี่จ้าอตันนี่บ่เนาะเอไอ้มาဆိုလို့ရှင်ดาวช็อกอตันลาพี่ကျွန်တော်တို့อ่ะပြီးတော့မနက်ထိရိုက်တယ်6နာရီ9နာရီလောက်ထိရိုက်တယ်အဲ့ဆိုလဲမနက်6နာရီလောက်ဆိုလို့ရှင်စပြီဖုန်ကြီးจ้องတို့ပြီးတော့မန်ဒတ်တို့အဲ့ကနေဟိုအောင်ပါစေတိုင်းมาစပြီအဲ့ဆိုကျွန်တော်ဆက်ရိုက်လို့မရတော့အဲ့လိုမျိုးပေါ့เนาะနာနာပြီးတော့มาရိုက်ခဲ့ရတယ်ဟုတ်ပြင်စင်မှုอ่ะကျွန်တော်တို့ဒီအိမ်ကြီးอ่ะဆိုလို့ရှင်ဟိုကျွန်တော်တို့อ่ะလူမနေပဲねဒီတိုင်းစွန့်ပြစ်ထားတဲ့အိမ်ကိုကျွန်တော်တို့อ่ะရှာပြီးတော့มาရိုက်ခဲ့တာပေါ့เนาะကျွန်တော်လိုချင်တဲ့အိမ်ပုံစံဖြည့်ရမယ်ပြီးတဲ့အခါကျတော့ကျွန်တော်ရိုက်ကူးမဲ့ရိုက်ကူးရဲ့အဖွဲတွေเนี่ยလည်းအဆင်ပြေမဲ့ဟာဆိုတော့ကျွန်တော်တို့ဒီတန်လျာအိမ်ကြီးတိုင်းมาကျွန်တော်ရိုက်ဖြစ်ခဲ့တယ်အဲ့ဒီမှာဆိုရင်အိမ်ကအလွတ်ကြီးဖြစ်တဲ့အတွက်ကျွန်တော် decoration อ่ะအကုန်ထည့်ရတယ်ဘာမှမရှိဘူးအဲ့ဒီမှာဟိုကြီးတဲ့ဟာတွေကလည်းတိတ်ပြီးတော့မှကျွန်တော်တုံးလို့မရတဲ့အတွက်အိမ်နိုင်ရန်တွေကအစားစေးတုပ်ပြီးတော့မှတချို့ texture တွေပြန်အဟောင်းတဲ့ပုံစံဖြစ်အောင်လုပ်တာမျိုးပြီးတဲ့အခါကျတော့ setting တွေဘာတွေကအစားဟိုကျွန်တော်လိုချင်တဲ့ပုံစံမျိုးပကြီကားတွေအစားရှိတဲ့ပြင်ပေါ့နော်ဖိအောင်နိုင်အကုန် detail ကိုကျွန်တော်တို့အပြည့်ပေါ့နော်အဲ့လိုမျိုးထည့်ခဲ့ရပါတယ်အဲ့ဟာတွေကတော့ဟိုကြီးလိုက်ရင်တော့ရုပ်ရက်ဟိုတိတ်မတိတာပဲမယ်လေလေဟိုတကယ်ကျွန်တော်တို့ဖြစ်ရတဲ့အခါမှာဟိုထည့်မလောက်ပေါ့နော်ထည့်တယ်ထည့်တယ်ဟိုထည့်တာလည်းကျွန်တော်တို့ကပတ်စံဖြစ်တဲ့အတွက်ဟိုကျွန်တော်တို့ကအဲ့ဒီပေးထားတဲ့ payment နဲ့ကျွန်တော်တို့ရဲ့ဒီ production design team နဲ့တိုင်ပင်ပြီးတော့ပေါ့နော်ဒါကိုအကောင်းဆုံးကျွန်တော်လိုချင်တဲ့ရုပ်ထွက်ဖြစ်အောင်လို့ပြင်ဆင်ထည့်ခဲ့ရပါတယ်ဗျဟုတ်အေးကြီးอ่ะဟိုကိုကလည်းလေကိုကျွန်တော်ကတော့နည်းနည်းတော့ကြောက်တယ်နည်းနည်းကြောက်တော့အေးကြီးကလည်း location သွားကြည့်ုံနဲ့နေကျွန်တော်နည်းနည်းကြွတ်တယ်ဗျအဲ့လိုမျိုးလေးဟိုအေးကြောက်တဲ့ဟာလည်းကျွန်တော်လိုချင်တဲ့ပုံစံလေးတွေပို့ပြီးတော့မှဟိုမှုလဲပို့ကြတာပေါ့နော်။သွားမဲ့ဒီလျှောက်တဲ့လမ်းတွေကအစားအလိုမျိုးတိရွက်တွေကျွေပြီးလေတွေတိုက်ပြီးတော့မျိုးဖြစ်နေတာဆိုတော့ဟိုရိုက်တဲ့အခါမှာလဲအားလေးတွေပို့ပြီးတော့မှအထည့်ရိုက်ဖြစ်တယ်။ပြီးတော့အဲရိုက်တုံးကလဲအဲမရိုက်ခင်ပေါ့နော်။အဲအိမ်ကိုကျွန်တော်သွားကြည့်တော့ကလဲအဲတကားတွေပါတယ်ဆိုလို့ရှိရင်လဲပတိတွေပါတယ်ချိတ်ပြီးတော့မှအဲ့လိုထားတာဘာလဲပေါ့နော်။ကျွန်တော်လဲအဲအကုန်လုံးရိုက်တဲ့အချိန်မှာလဲအဲအကုန်တောင်းတမန်နဲ့ပေါ့ဟိုမလွတ်လို့ဒီခုတ်ဆရာရှိခုတ်ရှင်းဆရာရှိရှင်းတာအစားပေါ့နော်။အားလေးအကုန်လုံးတေချာလေးကျွန်တော်ဟိုပြန်ပြီးတော့ပြင်ဆင်ခဲ့ရပါတယ်ဟုတ်ရိုက်တဲ့အချိန်မှာတော့ကျွန်တော်ကတော့လေဟိုတိတ်ထူးခြားတဲ့ဟာရှိမယ်လို့တော့မထင်ဘူးဗျာဒါပေမဲ့တစ်ခေါက်ကတော့နည်းနည်းလေးစိတ်ထဲမှာဘဝင်မကြတာလေးတခုတော့ရှိတယ်ဘာလဲဆိုတော့ရိုက်နေတော့ဗျာဟိုကျွန်တော်ကရိုက်တဲ့အချိန်တော့အဲ့လိုအတန်ကအရန်ရေးကြည့်ရခုနပြောသလိုလေတရေကားလည်းဖြစ်တော့အဲ့ဒီရိုက်နေတဲ့အချိန်မှာဆိုစကားပြောတာကတော့စူညံတာလမ်းလျှောက်တာအော်တာဆိုကျွန်တော်ဟိုအဆင်မပြေဘူးအဲ့ဆိုကျွန်တော်လှမ်းလှမ်းအော်ရတယ်အဲ့တရေကျတော့ကျွန်တော်အောက်ထက်မှာပေါ့နော်အိမ်အောက်ထက်မှာရိုက်နေတော့ကြည်သေးတယ်အာအလုံးငိမ်ပြီးတော့မှလုံတော့ကြာပုံမှာဒုံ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 ဆိုအတန်ကြာလမ်းလျှောက်သွားအကျွန်တော်တော်တော်ဒေါသထွက်သွားဒေါသထွက်သွားကျွန်တော်ကလောနဲ့လောနဲ့လမ်းអော်တာပေါ့နော်သူလည်းပြောတာနားမထောင်ဘူးလားလမ်းမလျှောက်နဲ့လို့ပြောတာမှားတာလေနားမလဲဘူးလားဆိုကျွန်တော်ထော့អော်អော်ငိမ်ကြာသွားငိမ်ကြာသွားကျွန်တော်လည်းဆက်ရိုက်ရိုက်ပြီးတော့မှအဲ့အပေါ်ကအဲ့မိတ်ကပ်အဖွဲရအဲ့ကောင်မလေးတွေစင်းလာပြီးတော့မှကျွန်တော်မျက်နှာငယ်လေးနဲ့လာပြောကောင်မရတယ်ခုနကဘသူ့អော်တာလဲအပေါ်မှာកုံငိမ်နေတယောက်မှဘာမှမလုပ်ဘူးတဲ့
อ๋อเตียวตะกู้รอล้วยพี่แล้วตลอดจั่วตาน้าอย่าใต้มาออเย่รออ่ะเลยรอเนเน่เลยจ้อใส่เดเนเน่ใต้รอโหบ่วนไม่จ๋าอ๋อเนาะชื่อมาเลยจนเอาละမျိုးอึดจ่องนี่บาละบ่ไม่ရှိอ๋อရှိแล้วไม่ရှိเต็มอ๋อตลอดอ่ะမျိုးเลยรอตะคอกรอจုံไปอ่ะบาละဟုတ်ဒီ midnight ตะกองยันยกရှင်ษาก้าโอ้ที่เซมมา5ရက်นี่มาจုံเต็มเนาะมาဖြစ်บาละဒီก้ามาဆိုရင်จนเราလူငယ်တွေအားလုံးကြိုးစားထားတယ်ပြီးတော့တော်တယ်မြင်နေပေါ့နော်ဟာသာဘလော့လေးတွေရောပြီးတော့ကြောက်ဖို့ကောင်းမဲ့အရာလေးတွေရောကျွန်တော်တို့အကောင်းဆုံးပြောင်းလို့ကြိုးစားထားတယ်အဲ့တော့9ရက်နေ့ကိုရုံတင်တာနဲ့လာဘရမကြည့်ပေးကြဖို့ကျွန်တော်ဒီကနေဖိတ်ခေါ်ချင်ပါတယ်ခင်ဗျာ